မြို့နယ်စီမံကော်မတီရဲ့စီမံခန့်ခွဲမှုအလွဲတွေကြောင့်မျက်နှာနေမှုကိုသိရှိနိုင်မှုလို့ဆိုကာဟ ோம் လင်းမြို့မှဈေးသူဈေးသားတွေကဒီကနေ့မနက်ပိုင်းကဆန္ဒထုတ်ဖော်ခဲ့ပါတယ်။စကိုင်းတိုင်းဒေသကြီးဟ ோம் လင်းမြို့နယ်စီမံသားရေးကော်မတီရဲ့စီမံကဏ္ဍစီမံခန့်ခွဲမှုအလွဲတွေကြောင့်ပြည်သူတွေမျက်နှာနေမှုကိုမြို့နယ်လူထုသိရှိစေဖို့နဲ့သက်ဆိုင်ရာတာဝန်ရှိပုဂ္ဂိုလ်တွေကအမြန်ဆုံးဖြည့်ရှင်ပေးနိုင်ရန်လို့ဆိုကာဟ ோம் လင်းမြို့မှဈေးသူဈေးသားတွေကဇန်နဝါရီလ9ရက်မနက်10:00အချိန်ခန့်ကဆန္ဒထုတ်ဖော်မှုပြုလုပ်ခဲ့တာဖြစ်ပါတယ်။ဆန္ဒပြသူတွေဟာဟ ோம் လင်းမြို့မှဈေးရှိကစတင်ပြီးဟ ோம் လင်းမြို့လေကိုတပတ်ပတ်ကစီတန်းလှည့်လည်ဆန္ဒထုတ်ဖော်ခဲ့တာဖြစ်ပါတယ်။ဆန္ဒထုတ်ဖော်ရတာနဲ့ပတ်သက်ပြီးဆန္ဒထုတ်ဖော်ပွဲကိုဦးဆောင်သူတဦးဖြစ်တဲ့ကိုကျော်ဝင်းစိန်ကအခုလိုပြောပါရယ်။စီမံတာယာရေးကော်မတီဥက္ကဋ္ဌစီမံတာယာရေးကော်မတီတို့ရဲ့စီမံခန့်ခွဲမှုအလွဲမှားတွေကြောင့်ကျွန်တော်တို့ပြည်သူတွေရဲ့နေနာမှုတွေဘလောက်ရှိတယ်ဆိုတာကိုကျွန်တော်တို့မြို့နေလူလူသိရှိဖို့ပြီးတော့သက်ဆိုင်ရာတာဝန်ရှိသူတွေအမြန်ဆုံးဖြေရှင်းမှုအတွက်ဖြေရှင်းပေးနိုင်ဖို့အတွက်ကျွန်တော်တို့အခုလိုဆန္ဒထုတ်ဖော်ရတာဖြစ်ပါတယ်။ဆန္ဒထုတ်ဖော်ပွဲမှာဟ ோம் လင်းမြို့မဆေကဈေးသူဈေးသားအင်အား200ကျော်ပါဝင်ခဲ့ပြီးပြည်သူကိုဗဟုပြုသောစီမံတာယာရေးလုပ်ငန်းများဖြစ်ပေါ်ရေးဈေးသူဈေးသားများဆန္ဒမပါဘဲဈေးအသစ်ဆောင်းလုပ်ရန်ကြံစည်နေမှုများရပ်ဆိုင်းရေးဟ ோம் လင်းမြို့မဆေနှင့်ဟ ோம் လင်းရက်ွက်ဈေးတို့အားမျှတသောစီမံခန့်ခွဲမှုစနစ်ဖြစ်ပေါ်လာရေးတားငါးလိုင်စင်ခွန်များလျှော့ချရေးကျွဲနွားပွဲစည်းကြောင့်တားငါးလိုင်စင်သမားများမနစ်နာရေးတောင်ငါလိုင်စင်ဆိုင်ရာစီမံခန့်ခွဲမှုအလွဲတွေကြောင့်စားသုံးသူများမနစ်နာရေးဈေးသူဈေးသားတွေဆန္ဒမပါဘဲဈေးမြေပြင်ပေါ်မှာဝန်ထမ်းအင်အားဆောက်လုပ်မှုအလိုမရှိပြည်သူဗဟုပြုလိုင်စင်ဈေးကွက်ဖြစ်ပေါ်ရေးပြည်သူနှင့်မကိုက်ညီသောစီမံဤဥပဒေများပြင်ဆင်ရေးဈေးနှင့်ပတ်သက်သမျှအခွန်အခလျှော့ချရေးစတဲ့ပိုစတာဆိုင်ပုဒ်တွေကိုကင်ဆောင်ကစီတန်းလှည့်လည်ခဲ့ကြတယ်လို့သိရပါတယ်။ဆန္ဒထုတ်ဖော်ရမှာတော့ဟ ோம் လင်းမြို့မှဈေးရှိကန္နာလန်ကနေဟ ோம் လင်းမြို့နယ်စီမံတာယာရေးကော်မတီရုံးရှိအဲဒီကနေဟ ோம் လင်းမြို့နယ်ပြည်တာယာလန်နဲ့ကန္နာလန်တလျှောက်ကနေဟ ோம் လင်းမြို့မှဈေးရှိအထိစီတန်းလှည့်လည်ဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်တယ်လို့သိရပါတယ်။